phone ထဲမှာ CapCut app နဲ့ TikTok app တော့ထည့်ထားပေးလို့လိုပါလိမ့်မယ် Android phone တွေဆိုရင်တော့ Google Play Store ကနေပြီးတော့ download နိုင်ပြီးတော့ Apple phone တွေဆိုရင် Apple Store ကနေအခမဲ့ download နိုင်ပါတယ်ဖုန်းထဲကနေ Google လို့ဖွင့်လိုက်ပါအဲ့တော့ Google search box ထဲမှာ TuTuXBeat trends CapCut template ဆိုပြီးတော့အဲ့စာတန်းလေးကိုရိုက်ထည့်ပေးလိုက် TikTok မှာတအားနာမည်ကြီးခဲ့ပြီးတအားပေါက်ခဲ့တဲ့ဒီ TikTok ဗီဒီယိုလေးပွင့်လာပါလိမ့်မယ်အဲ့တော့အဲ့ဒီဗီဒီယိုအဲ့ဒီစာမျက်နှာအောက်ကိုဆင်းသွားလိုက်ပါပထမဆုံးတွေ့တဲ့ link ကိုနှိပ်ပြီးဝင်ပေးလိုက်ပါအခုလိုစာမျက်နှာပွင့်လာရင်အောက်ကိုဆင်းသွားပေးလိုက်ပါအောက်ဆင်းသွားရင်ဒီမှာ free download လုပ်လို့ရတဲ့ link လေးပေးထားပါတယ်အဲ့ဒီ link လေးကိုထပ်ပြီးတော့နှိပ်လိုက်ပါတချို့နိုင်ငံတွေကနေပြီးတော့တချင်းကိုရှာဖွေတဲ့အခါမှာမပွင့်တဲ့ပြဿနာမျိုးတွေရှိတတ်ပါတယ်အဲ့ဒီအတွက်ကိုဗီဒီယိုဆုံးပိုင်းမှာနီလာကိုတင်ပြပေးထားပါတယ်စောနာက link ကိုနှိပ်လိုက်ရင်ယခုလိုဗီဒီယိုပေါ်လာပါတယ်အဲ့ဒီဗီဒီယို play ကြည့်အောင်အဲ့ဒီဗီဒီယိုရဲ့အောက်မှာ use template in CapCut ဆိုတဲ့စာတန်းလေးရှိပါတယ်အဲ့အနီအောင်စာတန်းလေးကိုနှိပ်လိုက်တာနဲ့ auto CapCut app ထဲကိုပွင့်ပြီးဝင်သွားပါလိမ့်မယ် CapCut ထဲဝင်သွားပြီဆိုတာနဲ့ use template ဆိုတဲ့အောက်ကခလုတ်စိမ်းလေးကိုနှိပ်ပေးလိုက်ပါနှိပ်ပေးလိုက်ရင်ဒီမှာရွေးချယ်ဖို့ပုံတွေပေါ်လာပါလိမ့်မယ်နော်အဲ့တော့ကိုဖုန်း gallery တွေကကိုကဓာတ်ပုံတွေကိုရွေးပေးရမှာဖြစ်တဲ့အတွက်ဖိုတိုကိုနှိပ်ပြီးတော့ဒီထဲကဓာတ်ပုံတွေကိုရွေးပေးလိုက်ပါအဲ့တော့ဓာတ်ပုံရွေးရမှာလည်းပဲအယောင်တူမှာပုံတူတွေကိုအလိုလျောက်ရွေးပြီးထည့်ပေးပါတယ်တကယ်တမ်းရွေးပေးရမှာက၄ပုံနဲ့ဖြစ်ပါတယ်ပူပန်စရာမလိုဘဲနဲ့ဓာတ်ပုံ၄ပုံကိုသာရွေးပြီးထည့်ပေးလိုက်ပါအဲ့တော့အလိုက်တဲ့မဲ့သူ့ဘာသာသူစီစဉ်သွားပါလိမ့်မယ်ဓာတ်ပုံတွေကိုရွေးထည့်ပေးပြီးရင်တော့အောက်က next ကိုနှိပ်ပေးလိုက်ပါအစင်တဲ့ effect နဲ့တချင်းပါပြီးသားဗီဒီယိုယခုလိုဖန်တီးပြီးထွက်လာပါလိမ့်မယ်resolution 920ရွေးပေးဖို့ဒီမှာနှိပ်ပြီးရွေးနိုင်ပါသေးတယ်ဗီဒီယိုထုတ်ဖို့အပေါ်က export ကိုနှိပ်ပေးလိုက်ပါအဲ့တော့ဗီဒီယိုထုတ်ဖို့ export without watermark နေရာကိုနှိပ်ပေးလိုက်ပါခဏစောင့်ပေးပါဗီဒီယို export လုပ်နေပါပြီဗီဒီယိုဖိုင်ထုတ်ပြီးတာနဲ့ auto TikTok စီကိုပို့ပေးထားပါလိမ့်မယ်ကိုလိုချင်တဲ့ပုံနဲ့ TikTok ဗီဒီယိုအစင်သင့်ဖြစ်နေပါပြီတကယ်ပဲ TikTok စာမျက်နှာမှာတင်မယ်ဆိုရင်တော့အောက်က next ကိုဆက်နှိပ်ပေးရပါလိမ့်မယ်အဲ့တော့ TikTok မှာတင်ဖို့လိုအပ်တဲ့ setting တွေကိုချိန်ညှိပေးလိုက်ပါ setting တွေအားလုံးချိန်ပြီးပြီဆိုရင်တော့ post တင်ရုံပဲကြာမှာတော့တယ်အဲ့တော့ post နှိပ်လိုက်ရင် TikTok စာမျက်နှာပေါ်ရောက်သွားမှာပါတချို့နိုင်ငံတွေမှာ CapCut template ကိုတန်းပြီးဖွင့်ဝင်မရတဲ့အခါပေးမဝင်တဲ့အခါ VPN တစ်မျိုးမျိုးကိုဖုန်းနဲ့ခက်တာတောင်းယူပြီးတော့ဖိလစ်ပိုင်ထိုင်းနိုင်ငံတို့လိုမျိုး setting ထားပြီးတော့အသုံးပြုရင်အဆင်ပြေကြပါလိမ့်မယ်နာမည်ကြီးပြီးလူကြိုက်များနေတဲ့ဒီ TuTuXBeat ဆိုတဲ့TikTok trend ကိုဘယ်လိုကိုယ့်အကိုဖန်တီးနိုင်လဲဆိုတဲ့အကြောင်းအရာလေးတင်ပြလို့ပြီးသွားပါပြီအသုံးပြုတဲ့ဝါသနာရှင်များအဆင်ပြေကြပါစေတစ်ဆက်တည်းပဲ Kantkaw knowledge sharing channel ကိုအားပေးနေကြတဲ့ချစ်ပရိသတ်များအောင်လည်းပဲအထူးပဲကျေးဇူးတင်ရှိပါတယ် subscribe မလုပ်ရသေးတဲ့မိတ်ဆွေများကလည်း Kantkaw knowledge sharing channel ကို subscribe လေးလုပ်ပေးခဲ့ကြပါဦးနောက်တစ်ခါ bell icon ကိုလည်းတိကျပေးကြပါနောက်တစ်ခါဗီဒီယိုကို like share comment လေးတွေပေးပြီးတော့လည်းအားပေးခဲ့ကြပါဦးမျှဝေပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်နောက်ထွက်လာမယ့်ဗီဒီယိုမှာဆက်လက်ဆုံစည်းကြပါစို့အားလုံးကို bye bye